အလုံးမဲမင်္ဂလာပါရှင်။အော်ပရာဟန်တာချန်နီယအလုံးအပြည့်လေကျူဆူပါရယ်။ပရိသတ်များရှင်ဒီနေ့မှာတော့ဆိုင်းရဆရာကိုပိုင်ရေးသားထားတဲ့ထူးခြားသောကျောင်းအကြီးဆိုတဲ့ဝတ္ထုရဇလန်လေးကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါရယ်ရှင်။သူကျက်စာရဝါရောအတွင်းမှာတော့လူလာခောက်ပြန်ရှောင်းလိုက်ပြေးလိုက်မကြင်မနက်အော်ဟစ်လိုက်နဲ့ကနာမငိမ့်ဖြစ်နေပါရယ်။ပြာရာခတ်နေတဲ့သူကြောင့်ပဝဲကျင်မှာရှိတဲ့တားကောင်ငယ်ရီအဝေးကိုတော့ပြေးထွက်သွားကြရယ်။ပြောရမယ်ဆိုရင်ဖုံမွဲတကောင်နီးစက်ရသစ်ပင်ပေါ်ကိုတွေကဖတ်တွေတက်သွားပါတယ်။တမနက်လုံးသူ့ရဲ့ဝမ်းထဲမှာတော့အာဟာရအတွက်မိသည့်အစာမသွသွင်းခြင်းမရှိပါဘူး။ဒါကြောင့်သောတပုံထနေပါတယ်။ဒါပေမဲ့လေရှောင်းလန်းတစ်လျှောက်မှရှိတဲ့တက်ခတ်သေးရွက်တင့်ရွယ်တွေကတော့သူ့အသားနဲ့ထိခါမရနဲ့ဒေါသတကြီးကပြတ်မွေရန်ဆွေးဖေပါတယ်။အဲ့ဒီနေရာမှာတားကောင်ဖြစ်မယ်ဆိုရင်တော့တစားစီပဲ့ကျွေသွားနိုင်တော့တယ်။မနက်ခင်းအာယုံလောက်တုန်းကသူ့မှာအစာကောင်တကောင်တွေ့ရဆိုပေမဲ့သူကတော့အရွယ်လွန်ချင်းဖြစ်တဲ့တပတ်လောက်မှာသူနဲ့ထိတ်တာရင်ဆိုင်သူနိုင်ကိုနိုင်တိုက်ခိုက်နိုင်ခဲ့တဲ့တောဝက်မကြီးတကောင်ရဲ့တုံ့ပြန်တိုက်ခိုက်ခြင်းခံရတဲ့အတွက်ရှေ့လက်ပြန်တဝိုင်းမှာပြင်းထန်တဲ့တန်ရာရရှိခဲ့ကြောင်းဘာမဟုတ်တဲ့အစာကောင်ကြီးငယ်တကောင်ကိုတော့မရောမဖတ်နိုင်တော့တဲ့သူ့ကိုယ်သူအားမရဘူးဒေါ်ပွားတယ်တကယ်တော့သူ့ကိုအနာကျလောက်ခဲ့တဲ့တောဝက်မကတော့သူ့ရဲ့အရွယ်လွန်အရွယ်ချချင်းဖြစ်နေရမို့အန်တုပြန်လဲတိုက်ခအနာယူခဲ့တာဖြစ်ပါတယ်။ငယ်နုပြိုစင်ဟာတော့ဆိုရင်အဲ့ဒီတောဝတ်မမျိုးမဟုတ်ပဲနဲ့တောဝတ်တောင်ကြီးအောင်သူ့ကိုထိတ်တာရင်မဆိုင်ရဲဘူး။သူ့တန်ကြားရဲဆိုရင်အဝေးကိုတကြိုးရဲလှစ်ပြေးပါတယ်။ဒါပေမဲ့သူ့ရဲ့လက်ကလွတ်ယိုထုံးစံမရှိပါဘူး။အဲ့ဒီကာလာတော့ကသူကတော့တောပရင်လိုပဲတင်စားပြောရလောက်လို့စွာရှိခဲ့ပါတယ်။အခုတော့တောဝတ်လည်းမဟုတ်ကြီးတကောင်ပဲဖြစ်ပါတယ်။ခလလန်ပြောရမယ်ဆိုရင်တော့အနေအဆားမပြတ်သူ့ကိုမထီမဲ့မြင်လှုပ်လာတတ်တယ်။သူရဲ့ဘဝရှိရင်ကတော့တစ်နေ့တစ်နေ့ဆိုးလာပါတယ်။အိုမဲမစွမ်းဖြစ်လာတာတွေကြောင့်တောဝမတကောင်ရဲ့အန်တူတုံ့ပြန်တိုက်ခတ်မှုနဲ့မစွမ်းမတန်ဖြစ်ခဲ့ရတယ်။တစ်နေ့အစားအတွက်တောင်မနေကျိုးစားအားထုတ်ရှာနေရတယ်။ကံကောင်းပါမှတောင်လိပ်ကလေးတကောင်စားနှစ်ကောင်စားရှာတဲ့အတွက်သူ့အတွက်ကတော့အာသာပြေအဖြစ်စားခဲ့ရတယ်။ကြတော့လေအစားပြတ်ဝဝလည်းလည်းမစားရတော့အတွက်အားရချိနေလာတယ်။တချိန်ကဆိုရင်တော့ဝဝဖြူဖြူတန်တန်မမအခုတော့လေရေကြီးချောင်းမှာရေတောက်စင်နိုင်အဲ့ဒီရေပြင်မှာထိဟပေါ်လာတဲ့သူ့ရဲ့ရုပ်သွင်ကြည့်ပြီးတော့သူမဟုတ်ပါလေစားလို့မေးရလောက်အောင်လို့ရုပ်ခန္ဓာကိုပြောင်းလဲလို့နေပါပြီ။အဲ့လိုနဲ့သူဘလို့ရှစ်ဆယ်နေထိုင်ရမလဲ။ခွေးရည်ကိုသူများအစာကြံကိုလိုက်လံပြီးတော့စားလို့လည်းမဖြစ်။သူကတော့ကြားတတဝါအမရဲဆိုတဲ့ဂုံတိတ်ခါကိုလည်းငှဲ့ရအောင်ပဲ။တချိန်တော့သူ့ရဲ့ပိုရှန်ရဲ့အစာတွေကိုခွေးရည်ရချောင်းပြောင်းပြီးတော့သူထွက်တော့ရတဲ့အငမ်းမရဝင်ရောက်စားတော့တယ်။အခုတော့အဲ့ဒီခွေးရည်နဲ့ရောနှောပြီးအစာကြံကိုလှူစားလို့ဘလုံးလုံးဖြစ်မလဲ။ဒါနဲ့ရန်ခါဆိုလို့သူစဉ်းစားတယ်။ဒီတော့ဒီတောင်မှာဖဲခွာထွက်သွားဖို့ဖြစ်ပါတယ်။ဘဲအတွက်လေ။ဒီတော့ဒီတောင်တွင်နေထိုင်စစ်စားကြတဲ့တတဝါကြီးငယ်တွေကမိမိတို့ရဲ့ဘဝကိုမိမိတို့ဘာသာဖန်တီးရှယူနေထိုင်ရရစမြင်ကိုပိုင်အစွမ်းစကိုစီရှိကြတယ်။ဒါကြောင့်မို့လင်းမြန်ဖြက်လက်ခြင်းရဲတင်ခြင်းခိုင်မာသောဆုံးဖြတ်ချက်လျှက်တပြက်ချတတ်ခြင်းနဲ့ညောင်သီးစားရင်လေးတန်နားထောင်တက်တဲ့သတ္တဝါကိုစီဖြစ်ကြတာကြောင့်တချိန်ကတော့သူ့ကိုလွန်စွာကြောက်ရွံ့ကြရဲဆိုပါမယ်။အခုတော့လေဖုတ်လေရငပိရှိရလို့တော့သဘောထားကြတာမဟုတ်ပါဘူး။ဒါသူ့ကိုစော်ကားတာပဲမဟုတ်ပါလား။ဒါကြောင့်ဒီလိုကိစ္စမျိုးနဲ့ပတ်သက်လို့သူအရှမ်းရှက်တယ်ဒေါသလည်းထွက်ရပါတယ်ဒီနေရာမှာထွက်သွားတော့မှဖြစ်မယ်ဒေတန်တွေကိုခဏရရှိရပဲထားတခြားသားရဲ့တသမာကောင်တွေရှာတွေ့ထားတဲ့အစာကိုတော့ခွေးရတယ်လို့အချောင်ဝင်ရောက်စားဖို့လည်းမဖြစ်သူ့ရဲ့ဘဝကိုကအဲ့ဒီလိုဖြစ်လို့လည်းဆက်ပြီးတော့သူမရက်တည်ခြင်းမို့ကိုပိုင်စွမ်းရည်ကလည်းကြားစက်လာပြီနီအခုလည်းကြည့်နေဘာမှမဟုတ်တဲ့ကြီးကောင်ကြီးပြီးတော့အထီးတော်မဟုတ်ဘူးအမဖြစ်တဲ့အပြင်ဈေးနဲ့မပေါ့မပါကောင်ဖြစ်တယ်ဆိုရမယ်အသားရပါပဲသူရဲ့လက်ထရာထွက်ပြေးလွတ်မြောက်သွားတယ်အတော့ရှက်လဲရှက်တယ်ဒေါသလည်းထွက်တယ်ဒါကြောင့်အများသူငါရဲ့လောင်ပြောင်ခြင်းကိုမခံနိုင်တော့တာကြောင့်ဒီတော့ကနေသူခွာတော့မယ်ကဲသူဘယ်လိုသွားမှာလဲတော့ပြောင်းလို့ကလည်းမဖြစ်ဘာထုမှတော့သူ့မှာလည်းကိုယ်ပိုင်ဆွေးရင်မှမရှိတော့တာအတော့အားသိစိတ်ဆရာမလိုပဲနဲ့လွယ်လက်တကူအစာရှာဖွေဖမ်းယူစားတောက်နိုင်တဲ့အစာကောင်တွေရှိရာလူတသမားတွေစုပေါင်းနေထိုင်တဲ့အရက်ကိုစကြက်ပြောင်းလိုက်ရတယ်။ပြောင်းမယ်လို့သူတွက်လိုက်တယ်။
ပါပြလို့လဲဆိုတော့လူတတဝါတွေမွေးထားတရိစံကောင်းတွေကသူ့အတွက်တော့လွဲလက်တကူရှာဖွေဖမ်းယူစားတောက်နိုင်တယ်လို့တွက်မိရကြောင်းပဲအဲ့ဒီအစားကောင်းတွေကသူ့နေထိုင်ရာတောရရနေတတဝါကောင်းနေနေတော့မတူပါဘူးပေါ့ပေါ့နေပေါ့ပေါ့စားကောင်းနေဆိုတော့ဇက်မှတန်ဆွမ်းခြင်းလျင်မြန်ဖြတ်လက်ခြင်းမရှိရတဲ့အတွက်ဒီတတဝါကောင်းနေကသူ့အတွက်တော့လွဲလက်တကူဖမ်းဆီးတက်ဖြတ်စားတောက်နိုင်တဲ့အစားကောင်းတွေဖြစ
奶奶哥哥都这个阿欧下呗。这个人来用一件什么作为呢都往阿当西亚上来买。不如为这个皮个出别的。这边没路当的都往手上也没得早西亚高马拉手上高肉都也不把身上给个。哪一话咋给亚人便宜过来来总给不来。路当的都往也算高肉也没得嘛早西亚高马的。都总给不来个来把庙里面的皮的给啥话呗。都往来都来都上阿没得没。路当的都往来都可以都来。这边没阿追过去的马手肉仓柜里的那样嘛太大有的业绩走了呀。都往来走来的照片路当来按我退了没。阿肉都把路门来身上的些马呗。路当的都往来的呀三头来照顾大林人来呀。可哪位咋的真也路在老年的等级有咋来啥人呢这边一年退休的路都也抱怨这外马不跟你说的。根本个人那个尊重不如二年啊比出来给呀。这位妹妹路当的都往过肉阿看不见那么。二人真呀叫这不是也老不上不上来没别的。没有个路带阿得看好哪里。地道高位的那时候看呀里。路当的都往过阿面多的出吧。大家地真呀阿先飘真的呀路当的都往这样。挖口那些嘛那个你路阿真我要该开随便不要来别给。别着别要的来说肉路当的都往这速度还我得着不要的别别要来拿给他找着吧。咱们没不容易而路当的都往肉这就把俺路晚上欧马路都身上他。找别人别给人都啊这才能二路恩有一点谁真没有白山他。啊过来谁别失败谁拿过来来说没事不。不如我别别都往肉路当的都往过书包里才咋样而且过穿了给吧。而拉呀懒得上马别说了肉都过都让俺妈断了骗了不要牛逼拉呀老看咋样。都我雷姆姆给咋的阿天的鸡没事给咋的帮我整啊别穿了给咋整咋都我乱了不要不把拉给阿哥。都觉得刚刚那一路表演里面拉了没得。路的都往肉书包里才呀你来关上马是也实在马阿三三的也拿着过对呀叫乱乱的哥口阿对没啥呀呗呢。那我的刚哥当时过朋友随便要靠有啥到哪个吧。在没多少路大的多少是呀那你查路让我骗吗的。路大的多少呀龙的呀嘛年龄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 路大的多少是为你查呀而且个最多了高拿到了高多要喷气的片上来呢来来找嘛片钱谁咋来找片钱这边没真的都该给的片查的拿到的高肉拿到你的左边端上面一看嘛我们有人查的唐朝的库军就问给要吧龙子妈妈拿着人的王跟你一旦给我下来的刚刚拿到跟苏老板拿了没标的铺阿萨嘎的都也拿干的两边出来的说话呢路德的话里喷地他还照顾了军都来把他玩的。特别没阿萨伊萨慢慢杀你呀肉空儿也变了变皮单酸来的这都也楼上木呀而且阿特都断了来的。都也拿干我个做过你呀路开呀路表阿伯没不搞地个都也来唱里里做过你嘛咪咪呀呀路咪呀阿姆没送你多玩了。记着做了呀记着弟弟。首先感应楼上来的大人有周年文表拿来的片钱阿得看好哪里。上来的阿大人嘛年文的呀叫没想感谢阿罗都念你来呀。把我们后代做了呀多不如嘛别准备要路动脑查了呗。阿库尼卡马罗路大的东西上来比较多怀我晒不得不得做也不能那么累。阿算是的苗罗变来库肯再看一下没。
ตอนนี้เชฟจะลาเมย์ยี่กิสายจะเลตโลนยี่ตบิโอซึ่งจะว่าเลยน้าสาวน้องตัวซึ่งลาเมย์ก็อัตตาอันเดียที่กันลาเมย์กิสามิวชาลาเมย์สุวากาอันไม่เข้มบิโอเลตช่างกิลิโออับจะเข้มช่างกันลูอัตตาเป็นลูกยากูใจเข้าบูเจ้าบัวเมย์ตัวไอ้ลูกส่งเช่นไรดีแล้วล้อเสียมารอน้าเนี่ยออกมาเว็บใช่ไหมลมยาวยาลันสาวดุยทายาเมย์ตอนนี้ ชัวร์เชนชัวร์ตัดจีอุ้ยเลนเน่โมโซเต้ยเซนวารอตัวก็ตัวกันทั้งนั้นยังไปกูชัวร์ตาลิงอาเซนเน่ทั้งหลายเก็บไปจ้าเด็กเขาเย็นน่าจะชัวร์ออร์เอตันวิจารอดูเด็ดดานิสเวกันบิโรชัวร์นี่ตัวเร็วทั้งหลายเก็บจ้าไปอริจ้าเย่ออร์ไลเดอตันเจ้าแต่มันนี่จู่ตัวกันเนี่ยมารอจ้าสู้กูพามีตัวจริงอ่ะตีชาตั้งหลายสิบบาทไปอริจ้าก็รอแต่มันนี่จู่ลงเนี่ยเสียดาวนายส่วนมือชิมะโมโซเต้ยเซนกางกางตีดีรอ ตัวรามาเชียนวารีโอลาลาสเวนีเย่จ้าสุกุโรตัวพัมมี่ตับเส้นในจารุเมย์เจ้ากวนจะไม่เป็นเชื่อกันมุมมันลงเชื่อรบาบุจ้าสุกุโรไม่มีรูมาปาลาเร่เจ้าจ้าแลนีเน่วายวอนโชคอัติพเส้นในมารุเร่ที่เขาจิตติมาตัวรุเลียลงงานกวนตงนวารีจเวรีอัตเตชันตายาชารุเมย์เก๋ลาจ้าลาจ้ามิเนลาจ้าที่จ้าเจ้ากวนเนียนีอัติจ้าไม่เป็น ชงกันที่ลมชาลบาบุตีชาตลาไปอัตนาวตีตัววายชงกันยาละโมตัวลูน้าเนี่ยรับใช่ไหมตีใจไม่อยากไปอุ้งสังกว่าช่างละเข้าใจยาชวนตีจีวีเลยโมโซตีสาวเปลี่ยนใส่จ้าวะที่กำลังเล่ากันเว้จะมาโมยเช็ดเจ้าวะมาตีชาวเจ้ากูยืดเดือนนี้ไปชงลูกพี่ลูกเล่นไม่รู้บาบุเล่าลายใจตั้มนี่จู่ตายอยู่สร้างวันตัวละเจ้าตัวมันเล่าเชียว คุยเอาใจใส่ที่กางอยู่เช่าเลยสาบยามีอารมณ์ท้อตาถอยย้อมเองอนาคตย้อมเองแต่ไม่จะจ้างใครมาหมอบูหมอบิวไอเนี่ยกงแค่นั่นเลยไปอารมณ์จะนึกว่าบิวโชคเขาตั้งใจจะรับบ่หมอสู้ตีเสงอะไรเหลือเยอะเย็นเลยเสียอุ้งสังบิวปีไปจะเป็นแม่ตัวไก่หน้าเราจะหมอสู้ปีปีแต่ที่นั่นล่ะมาหอบบ่บูเสียงตัวบิวเช่าไม่จีเนี่ยมั้ยเจ้าเย็นตัวไหมหมอสู้ตีเสงเอเย่อ่อนตัวเลย所以，天冷了，发生了雷，所以昨天查的路，家搞也冷搞喂，车间会对吗？交关宿帐后背呢，来唱个雷歌呗，交关宿里也找不着牌。但所以，昨天我多注意呢，多大的自由个，楼上来买所以，但么你交关个呢，这么穿多难办咩？来唱个雷也别穿不要落多难的，多穿长安的也冷几百。但你等一下啊。 老板，我到二楼那的只有多得算你家务，输个那一次背来就二楼你的多。大姐，这高压马路没你那边，都要来厂里买的交关米菜。今儿路一定会不要扣路没上，都要找到大姐，香港来的送。来厂里别出个嘛，都准备把马别的那么撇来呢。今儿路准备伢子安置也撇来呢。大姐么，今儿路闹账撇来咋么？ 老公要买上你，莫说你阿哥，阿哥你多当咋没？第一声啊，一整年被拉着，不过有嘛那老公说过，没别不上老板，只拿那里面来整个上老客家的时候，只拿如果二一说大人那边来来多在，二一说大人这可不要，特别比钱不白，二一年嘛罗二一张苏大有，一整年米欧梅路，阿爹那边只拿个来张的一老婆。 而且咱的讲哦，说到一个女人，头等准备哦，最老差，而且可夸美了六年些嘛，咱也一个宝妈，出生的半夜的天，最摇摆，而且俺二代，而且咱一宝妈谢谢你对伢的，打工的也半夜的伢罗，我帮的人的咱呀，刘大的伢也帮的人把十八，到了手机咋，刘大让三五里的啦，俺老些可马罗半夜的，天天伢讲罗。 แต่ตัวร้ายด้วยไหมล่ะจะมาโมยเองฉันคุยจนรู้เป็นไรเด้จ้าจะเข้าเทมาเว็บฉันนี่ต่อนะจ้าก็รอที่จ้ากับเป็นลูกจ้ามีเว็บฉันเลยสุรากรอจะน้อยมั่วสุบว่าแต่ตามารอที่จ้าจะเข้าตาเลยรวยเล่นจะกูจะแค่ยาวราจ้าลงว่ามันตีอะไรอันมันมาไปเปล่าเว็บเพื่อจะน้อยจะทุ่งสนารออันมันมาไปประเดี๋ยวมีอะไรฉันคุยประเดี๋ยวจะสบายกันแล้วก็รอเสียกูไปยี่ตาทาย ทุกชาติจะเอาจีสุเรวัตถุรู้สันหลังกองเล็บเฉพาะเองจะรู้ทันยาจะสับปีนี้จอร์นวัตถุสันหลังกองมีอากูอาเป็นน่าสนใจจะเปิดตามยาจีสุจะมาเองสำหรับเราเลสันหลังกองมีอากูจะสับปีตามมาเฉพาะเอง
ပရိသတ်များရှင်အခုပရိသတ်များကိုတင်ဆက်ပေးခြင်းနဲ့ဆက်လက်ကတော့စာရေးဆရာကိုပိုင်ရေးသားထားတဲ့ဝတ်ထိုးသူများဆိုတဲ့ဝတ်ထုရိုးဆက်လက်ကောင်းလေးဖြစ်ပါရှင်လူကောင်းတွေကတော့ထွားရွာကြံကြရှိသလားတို့လက်ထဲမှာကင်နာကြရလန်တန်ရှိရတို့အရှက်ထက်တောင်ပုံမြင်ပါတယ်လမ်းရိုးရှိရှိလေးဖြစ်ပါတယ်တတောင်းလောက်ရှိရင်လန်သွားရချုံမြင့်နေတယ်တို့ကတော့အမေအမေလိုက်နေရဲ့ဝတ်မှုဆိုးရေးဖြစ်ပါတယ်စစ
သက်တီတွေနဲ့သူတို့အဖွဲ့ဝင်ဖြစ်နာမို့သူတို့အဖွဲ့ဦးဆောင်သူအောင်စိန်တင်ဖြစ်ပါတယ်တော့ဝက်ကိုတနက်နဲ့မပြစ်ထောင်းလို့မဖမ်းသူတို့ဂိုင်းနေကြတနက်ဖြစ်တဲ့လန်တန်ရှင်နဲ့ထိုးသက်ဖြစ်ခြင်းဖြစ်ပါတယ်ဒီလိုနည်းနဲ့တော့ဝက်ဖမ်းခဲ့တော့ကအောင်စိန်တင်ရဲ့သက်တမ်းကတော့ဝက်ပဲရှိပါသေးတယ်ဒီတစ်ခေါက်တော့လင်းမြက်လိုက်နဲ့ကျွန်တော်မကွေးသားအတွင်းတက်တော်ကျိုးဝါအတွင်းအမဲပြစ်ရောင်းခဲ့တာကအစပြုလို့အောင်တကုံရွာတကြီးဦးတပ်ပါရဲ့တွေ့ဆုံမေးမြန်းမှုတွေကြောင့်ဝတ်ထိုးအဖွဲ့ခေါင်းဆောင်အောင်စိန်တင်နဲ့ရင်းနှီးခဲ့ကြပါတယ်။အလို့ပါပဲအမဲပြစ်ထွက်လာခဲ့ခြင်းဖြစ်ပါတယ်။တကယ်တော့ကျွန်တော်တို့ကခင်မေတနတ်နဲ့တောဝက်ကိုစွန့်စွန့်စားစားပြစ်ခဲ့ကြတာဖြစ်ပါတယ်။အောင်စိန်တင်တို့လိုရှေ့ရိုလက်နက်နဲ့လှန်သွားရှိနေတောဝက်ဖန်ချင်းကိုတော့စိတ်ဝင်စားတယ်။သူတို့ဘလို့စွန့်စွန့်စားစားတောဝက်ထိုးလဲဆိုတာလေတွေ့ဘူးလို့ရာကြောင့်အောင်စိန်တင်တို့အဖွဲ့နဲ့အမဲလိုက်ထွက်ခဲ့ပါတယ်။အောင်စိန်တင်တို့ကတော့ကြွနေ။ကြေကောက်အတက်ပညာလေးကျွန်တော်တို့ထက်အရန်သာတယ်။ကျွန်တော်တို့ကတော့ခြေရလက်လက်ဆက်ဆက်တွေကိုကြည့်ပြီးတော့မှန်းတက်ကြတယ်ဆိုပါမယ်။အောင်စိန်တင်တို့ကခြေဟောင်းတွေကိုကြည့်ပြီးတော့ဒီတော့ကောင်ဘာကောင်လဲ။သွားလာနေကြဟုတ်မဟုတ်။မိတိနေရာလောက်မှာရှိလောက်မလဲစသဖြင့်ကအစပြောနိုင်ကြတယ်။ဒါနဲ့ပိုးပြီးထူးခြားကြီးမွေးစရာကောင်းတာကတော့တားကောင်နေရာနေရာကြည့်ပြီးတော့အထီးအမှစည်းရှိရတာကောင်အစရှိသဖြင့်ခွဲခြားနိုင်ကြတယ်။သူတို့နဲ့တွေ့ပြီးပြီဆိုတာနဲ့ကျွန်တော်တို့တက်တည်နားလည်ထားတဲ့မဟုတ်ဆိုအတက်ပညာလွန်စွာမှနုနယ်သေးကြောင်သိရတော့ရှက်မိပြန်ပါတယ်။အောင်စိန်တင်တို့အဖွဲ့ကတော့ကြမ်းတမ်းခက်ထန်ကြပုံပေါ်တယ်။အသက်ရွယ်အားဖြင့်ဆိုရင်30တောင်မှမရှိတတ်ကြသေးပါဘူး။ကျွန်တော်နဲ့လင်းမြန်နိုင်ကတော့သူတို့နဲ့အတူမကွေးတက်တော်ကျုံဝအတွင်မျက်စိတငယ်နားတငယ်နဲ့လိုက်ပါခဲ့ကြပါတယ်။ဒီတော့ဒီတောင်ကကျွန်တော်တို့တင်လွန်စွာမှစိမ့်လိုက်ဒီတစ်ခါပထမဦးဆုံးအခါဖြစ်ပါတယ်ဒါပေမဲ့တောဝတ်သူအဖွဲ့ကောင်းဆောင်အောင်စိန်တဲ့အခုမှတွေ့ကြပါမယ်စိမ့်စိမ့်မနေငယ်ပေါင်းကြည့်ဖို့အလားဖော်ရွေးပါတယ်ဒါနဲ့ပဲကျွန်တော်နဲ့လင်းမြန်နိုင်ကတော့အားတက်ခဲ့ရပါတယ်တကြီးဦးတက်ပိုင်တို့ရဲ့ကြေးရွာအောင်တခုကမနဲ့စောစောထွက်ခဲ့ကြတယ်ယခုနေမွန်းတက်ပြီဆိုပါမယ်လေဧတရာတားကောင်တော်မှပြစ်ခွင့်မကြုံသေးပါဘူးအောင်စိန်တင်တို့အဖွဲ့ရတော့တခြားသောတားကောင်တွေထက်တောဝက်ကိုသာလင်းအစွဲရှိကြတယ်။တောဝက်တကောင်တမီခြေရလေးတောင်မတွေ့ပါဘူး။ဒါနဲ့ဆက်လေးတို့ကျုပ်တို့တောင်ကျောဘဝကြီးပဲမသွားတော့လေဗျာ။ရှိုးရင်မြောင်နေရနေလဲဖြစ်မယ်လေ။ဒါမှတားကောင်ခြေရတွေ့မှာပေါ့။ကျွန်တော်တို့တနက်ကမိုးစိုးရရဲ့မုံအတိုင်းတောင်ကျောဘဝတားကောင်ကိုချောင်းမြောင်းသွားတာကိုသူတို့မကြိုက်ဘူး။အေးကောင်းပြီလေ။ခင်ဗျားတို့သွားကျင်တဲ့လမ်းကြောင်းကသွားလေဗျာ။ကျုပ်တို့ကတော့အချင်းဖြစ်နေပြီ။တလို့စုံလိုက်တော့အောင်စိန်တင်ရသူရဲ့နောက်လိုက်တေကိုတစ်ချက်အချက်ပေးလိုက်ပါတယ်။ပြရနဲ့အားလုံးတောင်ကျောင်းကနေအပြေးကလေးဆင်းလို့ရှိုးမြောင်လေးရှိရာကိုဆင်းသွားကြတယ်။ကျွန်တော်နဲ့လင်းမြလိုင်ကလည်းနောက်ကလိုက်တယ်။ရှိုးလန်းမြောင်လန်းတွေမှာတော့တိတ်ကြကြမရှောင်လိုက်ရဘူးပြောစရာ။ဒီဘက်မှာဝက်ချီရတွေ့တယ်။ရှေးကဦးဆောင်သွားနေတဲ့ဝက်ထိုးသမားတစ်ယောက်ကမြောင်ကျက်ရေဆက်ဆက်မှာရှိတဲ့အိုင်နပင်းရချင်းရကိုငုံကြည့်တယ်။အောင်စိန်တင်တယောက်အဲ့ဒီနာကလက်ကနေရှောက်လာပါတယ်။ဝတ်ချီရသူအသေးချကြည့်အမကောင်တဲ့ကလေးတွေကထားလိုက်ပါဗျာဆက်ရှာမယ်လေအောင်စိန်တင်ကိုကြည့်ပြီးတော့ကျွန်တော်နဲ့လင်းမြန်လိုက်အံ့ဩပါတယ်ဘာဖြစ်လို့ချီရကြည့်ရနဲ့အထီးမှသိရတယ်လေပေါ့နေပေါင်းအောင်စိန်တင်ချီရကြည့်ပြီးတော့အထီးမှဘလို့ခွဲရလဲဗျာလွယ်ပါတဲ့ဆရာလေးရဲ့လာဒီမှာကြည့်လေကျုပ်ပြောပြမယ်ဒါနဲ့ကျွန်တော်နဲ့လင်းမြန်လိုက်ကတော့သူ့နားရောက်တယ်ပြီးတော့သူကြည့်ပြောနေရဲ့ဝတ်ချီရတွေကိုကြည့်ပြီးတော့သူပြောတဲ့စကားကိုနားထောင်နေဒီချီရတွေကြည့်ပြီးတော့ငယ်နေတဲ့ချီရလို့ခေါ်တယ်။ရှင်ရှင်လင်းလင်းထင်းကျန်နေရကိုဗျာ။ဒါကြောင့်ကလေးနဲ့အမရရဲ့ချီရလေးအလိုပြောလို့ရတယ်။တကယ်လို့ဒီအုပ်စုရဲ့မှာဝတ်ထီးကောင်ပါတယ်ဆိုရင်ချီရလေးကရှုပ်ရှက်ခတ်နေတာ။ဘာဖြစ်လို့လဲဆိုတော့အထီးကောင်နေပါရင်အမကောင်တွေအမြဲတမ်းမိန့်လိုက်ဖို့ပဲသူတို့မြူဆွေနေတော့ရှောက်ရက်ခတ်နေတာပေါ့ဗျာ။အခုတော့ချီရတင်းတင်းရှားရှားဆိုတော့ဒီအုပ်စုမှာအထီးကောင်မပါဘူးဆိုတာတေချာအတက်ပြောနိုင်တယ်။ဒီအပြောမှာပဲရှင်းသွားတော့တယ်။တယ်လေလိလာမှုအကောက်မှပြည်ကျွန်တော်တို့အတွက်ကတော့မှတ်သားစရာကလေး
တခုရဲ့လူစိတ်ထဲမှာတီးမှတ်လိုက်တယ်။အဲ့ဒီနောက်တော့အဲ့ဒီနေရာကဖဲခွာလာကြပြန်တယ်။ရှေးခိုင်900လောက်ကိုရောက်လာတာနောက်တော့စာကျင်းလို့ထင်ရတဲ့ဘွားရည်လေးတခုအတွင်းလုံစွာကြီးမားတဲ့ဝက်ချရာတခုတွေ့တယ်။ဒါဝက်တောင်ကြီးချင်ရပဲ။တင်းခွဲကောင်ကြီးလောကရဲ့မနစ်အစိတ်လောက်တော့မှဒီနေရာထွက်သွားတာဖြစ်ပြီ။မှန်းစမ်းဘဲဘက်သွားလေ။အောင်စိန်တင်ကတော့ဘွားအတိုင်းချီရကောက်လိုက်တယ်။ဟာဟုတ်ပြီ။ဒီကောင်ရှေ့မြောင်နေတော့တယ်။ကျုပ်တို့ဒီကောင်ရို့တိတ်ပြီးလိုက်ရမလို့။ပြောပြောဆိုဆိုနဲ့အောင်စိန်တင်ဝက်ချရလာတဲ့အတိုင်းချီရလိုက်ပြီးတော့ခံပါတယ်။ကျွန်တော်တို့နဲ့သူ့လူတွေကသူ့နောက်ကိုလိုက်ခဲ့ကြတယ်။မြောင်အတိုင်းရှောက်လိုက်ပြီးတော့ဂိုင်90လောက်မှအောင်စိန်တင်ကသူ့ရဲ့လူတွေကိုဘသူကဘယ်ကိုသွားဘသူကဘဲဘက်ကိုသွားစသဖြင့်နေရာတကျအစီအစဉ်ညွှန်ကြားပါ යි ။ဆရာလေးတို့နှစ်ယောက်ကဒီမှာပဲနေကြ။ကျွန်တော်တို့ဆရာတောချောက်တန်ကြားရဲဆိုရင်မိုးဝထောင်ပြီးတော့တနက်ဖောက်ပြီးတော့ကျွန်တော်တို့နှစ်ယောက်ကပြောလာတယ်။သူဟာနဲ့သူတို့လည်းဟုတ်လို့ပေါ့လေ။တားကောင်ကဘယ်စီမန်းတော့မသိသေးဘူး။အဲ့ဒီမှာတော့ကျွန်တော်အမြင်အတွေးပါပဲ။တကယ်တမ်းကျတော့အောင်စိန်တရားဆရာနဲ့ပတ်ဝန်းကျင်အနေထားကြည့်ပြီးတော့ဝက်တောင်ကြီးဘယ်နေရာမှာရှိလင်းစွာသိပါ යි ။ကျွန်တော်နဲ့လင်းမြန်လိုက်ကြံခဲ့တယ်။သူတို့တွေအရှိုးရှိုးထွက်လာတယ်။တောင်ကျောပေါ်တက်တဲ့သူ၊မြောင်အတွင်းဝင်လိုက်သွားတဲ့သူ၊တောင်ကျောကိုပန်းသွားသူ၊သူ့ရဲ့လုပ်ငန်း၊သူလှုပ်ဆောင်ကြဖို့ထွက်လာခဲ့ကြတယ်။မနေ့20လောက်မှာတော့တောင်ကျောပေါ်ကနေဝူးရဲလို့ဦးရက်တန်ကိုကြားရပါတယ်။တောင်ကျောနှစ်ပေး၊မြောင်ကျောမှာတော့တဝဝတဝဲဝဲရဲလို့စူညံလာတဲ့တောချောက်တန်နေကြားရတယ်။ကျွန်တော်ကလည်းအောင်စိန်တင်မှကြားခဲ့တဲ့အတိုင်းပါပဲ။မိုးဝထောင်ပြီးတနက်ကိုပြစ်ဖောက်လိုက်တယ်။37တိပြစ်ဖောက်ပြီးတော့မြောင်အတွင်းရတတဝါတကောင်တရှူးထိုးပြေးထွက်လာတာကိုကြားရပါတယ်။အဲ့ဒီအတန်နဲ့တူတော့တောင်ကျောဘဝလူတွေအော်ဟစ်ပြီးတော့ခြောက်လက်တင်းလာကြတဲ့အတန်နဲ့ပြည့်နောက်တော့ကျွန်တော်တို့ရှေ့ကလူနှစ်ယောက်ဘယ်ရောက်ဘလို့ပေါ်လာလဲမသိဘူးရှောက်လာကြတယ်။မြောင်ဝကနေပြီးတော့ဘူးဘူးဝါဝါအော်ကြတယ်။မြောင်အတွင်းကပြေးထွက်လာတဲ့တတဝါကောင်ကိုခြောက်ထုတ်ကြတယ်။အဲ့တော့မှမြောင်နဲ့ရနေကမိုးရှူးတို့ပြေးလာတဲ့တတဝါကောင်ကမြောင်ရဲ့လက်တက်ကလေးဖြစ်တဲ့မြောင်ကျက်လေးအတွင်ကိုဝင်ပြေးပါတော့တယ်။သူ့အတွက်ကတော့ထွက်ပေါက်ကတိတ်ပြီးတော့ရှိတော့တာတော့မဟုတ်ပါဘူး။အဲ့ဒါကတော့သူ့ရဲ့မှားရွက်မှုပဲ။တကယ်တော့လူသားတွေကဒီုံမျက်လို့ဒီချုံထွင်ကြတယ်။သူတို့ရာဒီတသဝါကောင်ကိုအဲ့ဒီမြောင်ကျက်ထဲမှာခြောက်လန့်ထုတ်ခဲ့ကြတယ်။အဲ့ဒီမြောင်ကျက်အတွင်ဝင်ရောက်သွားတဲ့တသဝါကောင်ပြေးလန့်ပိတ်ပြီးပြန်လဲလို့ ਆ လဲမဖြစ်ရှေ့တိုးလို့လည်းမရ။ကပယံကြီးရဲ့အပေါ်မှာကျိုးရောက်နေကြတဲ့လူတယောက်ကသူ့ရဲ့ရှင်ရတဲ့လန်တန်ရှင်ရဲ့ဝက်တောင်ကြီးရဲ့လက်ပြင်ကိုထိုးဆိုင်ချလိုက်ပါတယ်။လက်ပြင်ကိုစိုးနှစ်သွားတာနဲ့လန်သွားရှည်တန်းကြောင့်နာကျင်စွာအဟွေရင်ဝက်တောင်ကြီးကတော့နောက်လက်ပြေးဖို့ကြိုးစားပါတယ်။မြောင်ကျက်နေရန်တစ်ဖက်နေရာမှာတော့ကြိုးပြီးတော့ရောက်နေနေကြတဲ့တခြားလူတယောက်ထံကလန်သွားရှည်တစ်ချောင်းကလည်းအချိန်ပြင်းစွာနဲ့ဝက်တောင်ကြီးရဲ့ဝမ်ပိုက်ကိုထိုးဖောက်ဝင်ရောက်သွားတယ်။လန်ရိုးတော်ကျိုးမတက်ရောင်းကန်တယ်။အဲ့တော့နောက်တက်လှန်သွားတခုသူရလက်ပြင်ကိုစူးနဲ့ဝင်သွားတယ်။နာကျင်လုံးလုံးရုံးကန်လေးပိုလို့ပိုလို့နာလေးအားရနဲ့ကုန်ခန်းလေးပါပဲ။လှုပ်ရှားရုံးကန်နေတိုင်းတက်ခါတက်ခါလှန်သွားတွေကသူရခနာကိုအနှံ့ရောက်တယ်။ဂျာလာတို့လည်းဝက်တောင်ကြီးရုံးကန်လေးစူးနဲ့လေးဖြစ်တာကြောင့်ငြိမ်လို့နေလိုက်တယ်။အဲ့တော့သူရနန်ကြားရရစိုးဝင်လာတဲ့လှန်သွားတခုကတော့လှဲ့ပတ်ငွေနောက်လာတာကြောင့်နာကြီးစွာနဲ့အစွမ်းကုန်ရုံးထားမိတယ်။အဲ့တော့ထပ်မံပြီးလန်သွားသူ့ရဲ့ခန္ဓာကိုယ်အတွင်းဝင်ရောက်စူးနှစ်လာပြန်ပါတယ်။ကြတော့ဒီတရားတန်ချက်တွေကြောင့်ဝက်တောင်ကြီးလုံးဝငြိမ့်သက်သွားတယ်။ကျွန်တော်နဲ့လင်းမြလိုင်ကတော့သူတို့ရဲ့ဝက်ထိုးပုံကိုကြည့်ပြီးတော့စိတ်သိမ်းမွေးနေနေထားတယ်။သူတို့လိုတတိမျိုးကျွန်တော်တို့မှမရှိတာတော့အမှန်ပဲ။ခင်မေလန်နဲ့ဝက်ကိုပြစ်တဲ့အခါတော့မှကျွန်တော်တို့ကလိုရမယ့်အကာအကွယ်တစ်ခုကိုယူထားပြီးတော့မှပြစ်ရတယ်။သူတို့ကတော့အကာအကွယ်မဲ့ရဲရဲဝံ့ဝံ့ထိုးသက်တိုက်ခိုက်ရဲကြတယ်။သူတို့ရဝတ်သေးကောင်းကြီးကိုတော့ဝလုံးသက်ရှူချမ်းပြရနဲ့အောင်ပွဲခံတေးသချင်းနဲ့တံပြိုင်ဆိုးလာကြတယ်။အဲ့ဒီညမှာတော့ကျွန်တော်တို့ကအဲ့ဒီဝတ်သေးမြောင်နဲ့အလန်းကွာဝေးတဲ့တောင်ကျောပြတ်တစ်ခုမှာညအိပ်စခန်းချဝစီစဉ်နေ။နေသားတကျစခန်းချပြီးပြီးစွာနဲ့အောင်စိန်တင်ကတော့ဝတ်တောင်ကြီးကိုအသားဖြတ်တယ်။ဘလောက်တောင်မကြဘူး။ဝတ်ပေါင်နှစ်ချောင်းကလွေလို့ဝတ်နဲ့တူတဲ့အစိပ်ပိုင်းစွာတစ်ခုမှကိုမရှိတော့ပါဘူး။အားလုံးဖြတ်ပြီးတော့အသားရုပ်ရေးပေါ်လက်ရချင်းအတွင်စနစ်တကျတိုသိထိထားတာဖြစ်ပါတယ်။ပေါင်နှချောင်းကိုရညောင်ပိုင်းမှာမိခင်စားဖို့ဖြစ်တယ်။အဲ့ညာတော့ဝက်ပေါင်မိခင်နဲ့သူတို့ရှူလာတဲ့ခေါင်ရလွန်စွားမှလိုက်ဖက်ပါတယ်။သူတို့ရတော့တပြောတပါကခုန်ကြတယ်။ခေါင်ရကလည်းမမမဝက်သားကလည်းအေးလေလေ
มีบ่หนึ่งปีลุล่าสว่างในกาคงในจ้าจันเพื่อไปอาฟริกาตัวเรกาลุยานี่ลาวาไปจันเน่ในเลขียาวัตถุเรลันชีตกากาเน่อัตยาสยากาลาไปตัวกูจียาเรกาพิจารณาเลกาเน่ฉันใช้สยาเลกาเน่จันนอเน่เลี้ยงยังไงก็รอท้องสะอาดใจว่าเกินสายเองข้าวยี่ต้าวยี่สกาสมีพิจารณ์กาคงน่าจีบารีงานนี้น่ารอสกันเนี่ยมาที่สันเลสันในหลายใจ สุดสุดยันยันแต่เนื้อจ้าเอ็มไม่พอจันเน่โฮจีดูไม่ไปอ่ะรอมีบางอย่างนับไปก้าเข้าในเรือดูดูสุดจังงานนี้ใจแรงแต่จ้าออร์เรตันเนื้อจูวัยยงต้องการจีทันเนื้ออัตตานี่เลี้ยจ้าอ่ะรอก้าวทางจีนั่นเองเบิกงานนี้เป็นลูเลมาชาวนาแต่เลี้ยมติจ้าเสียใจจีตะกาวเอริลูสุดจริงก็สงสัยจีลาจันจ้าเสียไปแต่เนื้อจันว่านับไปยาเอ็มว่าจ้าเนี่ยเลี้ยมยันลาปนูนั่นเองแล้วเสือรอ ว่าแต่รีเซมฟ้ามันก็น่ารักไปกว่าเก่าเก่าไปอย่างมั่วใจเลยเลี้ยงยังไงก็อีสต์เองมั่วสู้เขาปีต่อเลยจะเอ็นเล็กน้อยในอันนี้ตัวอย่างวันเช้าจาร์ไปแต่หน้ากูมั่วใจเลยลาบยาก็มันก็เจ็บว่าเส้นเองอากาศก็ยังเก่าเก่าแต่เป็นจิตเป็นนักกูกูพิการเลยเปลี่ยนหน้าจอไอ้ตัวเสียงจีชียาแต่เนี่ยยังอุทุใจเลยเจ้าคนงานเราไม่ตามบุเป็ดจะเลี้ยงสุรว่าทุ่มมาแต่ตายก็ เขายังไม่มูในช่างเต็มที่ยังจ้าก็ไอ้ตัวเส้นจิ๋วตัวเรียแล้วยูเสียจริงเนี่ยแล้วทุนในใจขยันจริงเหรอตัวเรียจำใจใจขามูอากาไอ้เส้นจิ๋วก็รู้มาใจในมามหอบุจำเป็นตัวเราจะเก็บตัดดีสิแต่ชัวร์เราเส้นมาวยใจเนี่ยเรื่องเส้นตัวเราก็เส้นมาเก่าสุดจุยจะน้อยจริงเนี่ยจะเก่าสั่งในยังใจอ่ะเอาเส้นเดียวเส้นยังจิ๋วอยากได้ประโยชน์ตัวเอง แล้วยูเสียจริงเนี่ยเส้นจี้เล็บยูแล้วทุราจุยเดี๋ยวชัวเส้นจี้เนี่ยไปเดี๋ยวชัวเส้นจี้เลี้ยมยูเดี๋ยวชัวเส้นจี้วันไปเราเว็บเสียเจ้าเสียใจยาวรอนานจนล้นเนี่ยน้ำมันในวิญญาณไปที่เนี่ยแล้วไปกันเนี่ยเราใช้แต่ชัดตัวตัวยาน้ำมันยาใช้จากเอาเส้นเดียวเลื่อนหน่อยนี่บอกปกกันเนี่ยจ้าไปแต่ยังนั่นเท่าสุดเลยเราเส้นจี้ ตัวกูทุ่มตันเนี่ยจ้าอย่าช่องทัพไปอยู่เลยจ้าเนี่ยเอาเส้นเดินทางอูจีลอยจากลาวไปจันโอรุจะจ้าเราคุยบ้างไหมก็มันก็เรื่องแต่เนี่ยมันทิ้งกันแล้วก็ส่วนใหญ่เลยอะไรดูบ้างไหมเลี้ยงยังไงทั้งอ่ะแต่เนี่ยจีทัลไลเส้นจี้เราเปลี่ยนทางเนี่ยเช่นอายุจงกันมือเรื่อยๆสู้ๆเนี่ยโอ้เห็นเนี่ยจ้าอย่าบอกกันเลยจ้าด้วยเส้นจี้เลี้ยจ้าด้วยเนี่ยวัดทุ่มไปเลยตัวเราเนี่ยชอบยานี่แรงด้วยเนี่ยจะเล่นเสวยเอาทุ่น
yonga ori. Senzi and account de deo, and nika did the damp to the lady. Senzi are nye no mari. Adoma, what to the maria, senzi old landing at Tony's in your lady. Senzi ye, shamu taka murita, on Saint in the outbound to know, what to that the outdi doggy. The dinga tingle lima, young lemu, a mule mule pia singaro, and all siam ho babu, to get all, pitching, pitsinga, messy to make. Let be a dream, said the dim hope on a dagaro, the bawa de yamami. Break them yashin, a good break them yagaro, saizia, go by ye that tari. What told them yazore, what to rose and langang leo nasingia absabarishin? Tomorrow tenia desabini, Dorins and langang yago, abi nasinzai, a drap break them yazi su demari, celebiole, selangang limiazwago, desabito bangmishin.